Hello အားလုံးပဲမင်္ဂလာပါကျွန်တော်ပေါ်ချိုးပါဆိုလိုက်ပါတယ်ကျွန်တော်တို့ဒါဒီညကျွန်တော်ဒါအင်္ဂါနေ့ညပေါ့နော်အင်္ဂါနေ့ညမှာကျွန်တော်ချန်ပီယံလိကျွန်တော်စပြီးစတယ်နော်ဒီချန်ပီယံစကြဖို့ဆိုကျွန်တော်တို့ဒါပေါ်ကြီးပွဲကောင်းညမှာအများကြီးရှိပါတယ်နော်ဒီအာဆင်နယ်တို့တော်တရစပါတို့ကျွန်တော်ရေးမထက်တို့ဒါဒေါမွန်တို့ဂျူပီတာတို့ပွဲအများကြီးရှိပါတယ်နော်ဒီမှာဆိုကျွန်တော်ဒါချန်ပီယံလိဒါကျွန်တော်တို့စလာပြီဆိုကျွန်တော်ဒါကျွန်တော်သုံးသက်ဆွေးနွေးကြည့်အောင်နော်ကျွန်တော်ဗာလေပထမဆုံးကျွန်တော်ဒီဘီဘာဝုံနဲ့ကျွန်တော်အာဆင်နယ်ပွဲကျွန်တော်ဆွေးနွေးကြည့်အောင်ဒါဘီဘာဝုံကကျွန်တော်တို့ဒါဟိုဒီအိမ်ဝင်းမှာကျွန်တော်လက်ခံကစားအာဆင်နယ်တို့ဒါဥရောပရဲ့ကအာဆင်နယ်ဥရောပရဲ့ခံစစ်အကောင်းဆုံးအသင်းပေါ့နော်ခံစစ်အကောင်းဆုံးအသင်းဆိုတဲ့ဟိုအသင်းဝင်တာဘီဘာဝုံကလက်ခံကစားနော်ဒါဘီဘာဝုံထွက်တော့လွယ်တော့လွယ်ဒါပေမဲ့ဘီဘာဝုံမှာချက်အများကြီးရှိတယ်လို့ကျွန်တော်မြင်တယ်နော်ဘီဘာဝုံကလာလီဂါမှာကျွန်တော်၄ပွဲကစားတာကျွန်တော်၃ပွဲထိနိုင်တယ်နော်ကျွန်တော်စီးဗီလာတွေနဲ့သူတို့ဖြုတ်တာတယ်နော်ကျွန်တော်ဘတ်တစ်လည်းသူတို့နိုင်တာတယ်နော်ဒီနေ့ဒီရာဒီမှာဒီဘာဝါချိန်ကောင်းနေတယ်ပေါ့နော်တော့ဖိုးတွေသူတို့ရောက်လာတယ်နော်အဆင့်၄မှာနော်ရမှကိုမနဲ့သူတို့ကတပွဲရှုံးလာတယ်နော်၃ပွဲနဲ့သူတို့တပွဲရှုံးလာတယ်နော်ဒီဘာဝါဒါကျွန်တော်ရှင်တော့အရင်ဆိုးရတယ်မှာမပါဘူးပေါ့နော်မနစ်ကပြပါဘူးမဟုတ်မနေဘူးနော်မနစ်ကပြပါဘူးကျွန်တော်ဒီချန်ပီယံလိမှာဆိုတော့လေးကိုဒီတိုင်ပတ်တယ်ပေါ့နော်ယူရိုပါလိမှာဆိုတော့တိုင်ပတ်တယ်ပေါ့နော်ဒါဒီနေ့ချန်ပီယံလိဝင်လို့ရတဲ့အတွက်ဒါဒီကောင်မှာဆိုလို့ဒါသမားကောင်းနေမှာရှိပါတယ်ပေါ့နော်ဒီကိုဝီလီယံတို့ပါရှိတယ်ပေါ့နော်ဒါကျွန်တော်တို့ဒါစပိန်မှာတို့ကျင်းနေချက်စားခဲ့တဲ့ကစားသမားကောဒီသူကဝီကိုဝီလီယံပါသွားတာလဲဆိုတော့ဒီအာဆင်နယ်မှာကျွန်တော်တို့ဒီအိုလီကတ်တို့ဒါဆာကာတို့မပါဘူးပေါ့နော်မပါဘူးဆိုတော့ဒါဒီကအိုလွယ်မှာမဟုတ်ဘူးသူကကျိန်တာဂရိပေးတာတယ်ပေါ့နော်ဒါဘီဘာဝါတော့ဒါသူ့ရဲ့အိမ်ဝင်းအားသာချက်နဲ့တော့စပိန်လာလီဂါရဲ့ပြည်တယ်ပေါ့နော်စပိန်လိဂါတို့တော့လည်းရန်ဖွင့်စော့တယ်တယ်မပါဘူးနော်သူရရင်ရတယ်လို့ပိတ်စော့ရတယ်မှာပါတယ်နော်ဒါဒီဘွက်တော့ကြည့်ကောင်းပွဲပါနော်အာဆင်နယ်နဲ့ဒီဘာဝါနဲ့တခြားတော်တော်လေးကိုကြည့်ကောင်းပါနော်ကောင်းပါဆိုလည်းဥရောပရဲ့ခံစစ်ပေါ်တော့တယ်နော်တကိုးပဲပြရတယ်နော်အဲ့ဒီနဲ့ကျွန်တော်တွေ့ပါနော်ဒီဘာဝတော့ဒါတွေ့တော့တက်နိုင်ကြများတော့ရမှတယ်စုမှရနော်ဒီဘာဝလောတော့မလို့အာဆင်နယ်ဆိုတော့ဒါပဲအိမ်ဝင်အားတာချက်ရှိတယ်နော်ပြည်သက်အားတာချက်နဲ့အာဆင်နယ်ကိုဒါဒုက္ခပေးနေမလားကျွန်တော်စောင့်ကြည့်ရမယ်တစ်ဖက်ကကျွန်တော်အာဆင်နယ်မှာဆိုတော့ကျွန်တော်အာဆင်နယ်မှာဆိုကျွန်တော်ဒီဟင်းကစားရတယ်နော်ကျွန်တော်တို့ဒီ၄ပွဲကျွန်တော်တို့ကစားရတယ်တပွဲရှုံးတာ၃ပွဲနိုင်တယ်နော်ပြီးတော့ဝက်ကတ်မတာတော့တဲ့ပွဲတော့ကိုပြန်နိုင်တယ်အာဆင်နယ်မှာဒီလူစင်ရင်းတွေကမှန်တာတောက်တယ်မှာနှစ်ပင်းစာလောက်ရှိရဲနော်ဒီစာကာမပါပြီးတိုင်အောင်မာတို့တီရတော့ပြနေတယ်ပေါ့နော်အာဆင်နယ်မှာသူ့ရဲ့နေရာတမညာတော့ပြနေတယ်အမှန်တော့သူစူးစမ်းနေတဲ့ရုံတော့ပြနေတယ်ပေါ့နော်သူလောက်ပြနိုင်တဲ့အဆင့်ပြင်နေတယ်ပေါ့နော်ပွဲထဲမှာဆိုတော့ဒါစူပီမာနီတို့ပါလို့လည်းပွဲနေပြီဆိုတော့ဒါဇူဝနီကလည်းစပိန်ဟိုကစားစပိန်ကစားသမားပဲဆိုတော့သူတို့သိမှာပေါ့နော်ဒီဘာဝဲအားနဲ့ချအားတာချဟိုကောင်းကောင်းသိနိုင်မယ်နော်ဒီစူပီမာနီကလည်းအခြေစောနေပြနေတယ်ဒီကစားပါလို့လည်းရှိတယ်ဆိုတော့အာဆင်နယ်ရဲ့ပွဲနဲ့ခံစစ်တွေကတိတ်ပြီးတော့ပြဿနာတင်းရှိတယ်နော်ဆလီဘောက်ခံရရောက်နေမယ်ဒါဘာမှတိတ်ပြဿနာမရှိဘူးနော်နောက်တော့မှတော့အာဆင်နယ်တို့ကဒါအကောင်းဆုံးလုပ်စင်းနေပဲပေါ့နော်ဒီဘက်မှာတော့ဒါကိုရီကန်နဲ့စကာနဲ့တော့ပွဲလွှဲချော်နော်ကိုရီကန်နဲ့စကာပွဲလွှဲချော်လို့အာဆင်နယ်တော့ကျွန်တော်ခက်ခဲလိုက်မယ်ကျွန်တော်မတွေ့ဘူးနော်ဘယ်လိုလဲအရင်ခက်ခဲလိုက်မယ်ကျွန်တော်တွေ့ဘူးအရင်ဆိုလို့ချင်းအာဆင်နယ်ကကိုရီကန်ပိုင်ပါမပိုင်စကာနော်ကိုရီကန်မပိုင်စကာမပါဘူးဆိုတော့အာဆင်နယ်တော့ထိုင်ပါတာမနေ့ကညာနေတယ်ပြရတယ်နော်ဒီနှစ်မှာကျတော့အဲ့လိုမဟုတ်တော့နော်သူတို့ကစားသမားပလေယာအားကိုးရပါတယ်ကစားသမားအဲ့မပါတော့အာဆင်နယ်ဒီတော့လုပ်ပြနေတာနော်ဒီဘာလို့ဖြစ်လာတယ်ဒီနေ့နော်လုပ်ပြနေတာဆိုတော့အာဆင်နယ်ကဒါဒီနေ့ကဟိုဘယ်လိုလဲချန်ပီယံတိုက်ပွဲတွေ့တာကျွန်တော်ဒီမှချက်ကြည့်ရလို့ကျွန်တော်မြင်မိတယ်နော်အရင်ဆိုဒါဘယ်သူဘဝပါပေါင်းဆိုတဲ့အာဆင်နယ်ကကိုးသွင်းတတ်တော့နော်အဲ့လိုမျိုးအခုကအဲ့လိုမဟုတ်တော့အာဆင်နယ်အဲ့လိုမဟုတ်တော့ဂိုးတွေပါတော့ရှော့ဟိုမပဘူးမပတော့ရှော့အဲ့လိုမျိုးဖြစ်နေတော့ဒါအာဆင်နယ်တော့ကြံရင်ခက်ခဲလိုက်လို့ကျွန်တော်မမြင်ဘူးပေါ့နော်ဒါအနည်းဆုံးအာဆင်နယ်မနိုင်တော့မှမရှုံးဘူးလို့မြင်တယ်နော်ပေတော့တော့ကြာသွားတယ်ပေါ့နော်မြင်မိတယ်ဒါအာဆင်နယ်ဒါတပွဲပေါ့နော်ဒါနောက်တဲ့တပွဲကကျွန်တော်တို့စပိန်လာလီဂါကျွန်တော်တို့ဒီစပိန်လာလီဂါကျွန်တော်တို့ဒါဒီရဲ့မ
ထစ်ပေါ့နော်ဒါရေးရမထစ်နဲ့ကျွန်တော်တို့မာစိနဲ့တွေ့နော်ရေးရမထစ်နဲ့ကျွန်တော်တို့ဒါမာစိနဲ့တွေ့ကြမှာဒါရေးမထစ်ဒါကျွန်တော်တို့ဒီရေးမထစ်ကိုမှကစားနော်ကျွန်တော်တို့စပိန်မှာကစားမယ်ဘာနေမျိုးမှာကစားနော်ဒီမာစိကလည်းကျွန်တော်တို့တော်တော်တိုင်ပတ်တယ်ဝေးဝေးဆိုရလက်ရတော့ကောင်းနေဘူးအင်ဝင်းလောက်ပဲမာစိကကောင်းတာမာစိမှာဒါဒီဇာဝေးလက်ထက်မှာတော်တော်လေးကိုကောင်းနေတယ်နော်ဒါမာစိဆိုရကျွန်တော်အဝေးခွင့်မှာတို့နှစ်ပွဲထိတို့ရှုံးရတယ်နော်လိုင်းယူပဲတို့ရှုံးတယ်နော်နှစ်ပွဲထိရှုံးရတယ်အင်ဝင်းလောက်ပဲတို့ကောင်းတာနော်ဒီရေးရတော့ဒါတိတ်ပြီးတော့ခက်ခဲနိုင်မလို့မမြင်ဘူးပေါ့နော်ဘာလို့လဲရေးရလို့လဲဟိုချန်ပီယံလိမှာဆိုတော့တို့စပိန်လာလီဂါလိမှာတော့အမှတ်ပေးပြီးပါပါသေးတယ်ချန်ပီယံလိမှာဆိုတော့ရေးရဟိုတိုင်းနာတစ်ခုတည်းတော့တို့ရောက်တယ်ဒီဘက်မှာတော့ရေးရနားလိုက်ပါမြင်ပြီးတယ်ဟုတ်မာစိဘက်မှာကြည့်လို့ဆိုတော့မာစိမှာဒီစစ်ပွဲလို့ပါလို့ရှိတယ်အမှန်တန်ဥရောပကတိုင်းမှာတော်တော်များများရှိတယ်နော်ဒီဘက်ဒီကြပြီးလက်ထက်မှာမာစိရဟိုမနစ်ကလောက်တော့တိတ်ပြီးတော့အဆင်မပြေဘူးနော်ဒီကဆိုတော်တော်လေးကိုချိန်နေကောင်းတယ်ဒီနေ့မှဆိုတော့ဒါနည်းနည်းတော့ရုံးကန်နေရတယ်နော်ဒါအင်ကွင်းကတော့လည်းမာစိရတော်တော်ကောင်းတယ်ပါတယ်ဝေးဝေးတော့မာစိရနည်းနည်းညံ့တယ်နော်ဒါဒီရုပ်ရှင်ဖို့ဆိုတော့ဝမ်နီပြီးမှလည်းရှင်ဖို့ဆိုတော့တော့မလွယ်ဘူးနော်တည်ရကြိုက်တော့မှကံကောင်းတယ်ဒီမာစိတော့တော်တော်မျော်လင့်ရတယ်နော်ဘက်ကကျွန်တော်တို့ဒီရင်းမထစ်ကျွန်တော်ကြည့်အောင်ရင်းမထစ်ကတော့ဒါဒီနေ့ရမှာမှန်ကန်လို့လောက်ပြနော်လုံစုံလက်ထက်အောက်မှာတဖိဖိနဲ့ကစားသမားတွေကဟိုအသားကျလာတယ်ပေါ့နော်နောက်တော့ဒါပါဒီလိုမှဒါပြဿနာကောင်းလာဆိုတော့တဖိဖိနဲ့ဟိုကစားသမားအဝင်ကိုရနေနေဖြစ်လာတယ်နော်ဒီဒါလေးကြောင့်ဒီမှာရင်းမဆိုလို့စင်ဒါကျွန်တော်အမှားပေးပါလို့ပိုးတွေတော့ရှော့နေတယ်ဒီတော့ဝိကမှာဒီကတ်တက်တော့မှအလိုက်ကန်လာတယ်ဆိုတော့ဒီရဲ့ဒီနေ့ရာလေးကဆောက်ကြည့်ဖို့ကောင်းတယ်နော်ဒီကတဖိဖိနဲ့ဒါအကြီးတွေပဲနည်းနည်းတုံချုံလာတယ်အရင်လိုဂိုးတွေမပေးရတော့ဘူးနော်ဒီနှစ်ကတော့ဂိုးတွေထားတယ်လုံစုံလက်ထက်မှာဆိုတော့ဂိုးတွေထားပေးရတယ်အခုဒါလုံစုံရဲ့သူ့ရဲ့ဟိုဖမ်းမလို့ရပြီပါတော်တော်လေးပြုတ်ပြင်းနေတယ်ပေါ့နော်ရင်းမထည့်ဘူးမှန်ကန်တိုင်းတာတစ်ခုလေးနေရာတစ်ခုတိကြောင်းပို့နေတယ်ပေါ့နော်တဖိဖိနဲ့နော်ဒါသမားတွေကဘယ်ကဖြစ်လာနော်ဒါဒီဘက်ဆိုတာဘယ်နေကန်လို့ပါလို့ပြန်ပါလို့သိရတယ်ပေါ့နော်ဘယ်လိုမှဆိုတော့ဒီမာဆေးလေးကိုတော့ကဝိနေတာတော့မရှိပါဘူးနော်ဘယ်မှာဆိုတာဒီချက်ဂျူနီယာတို့ပါလို့ဝိုဒီကိုတို့ပါလို့ရှိတဲ့အတွက်သိပြီးတော့မာဆေးကိုဒါနိုင်မယ်လို့ကျွန်တော်တော့ပြီးတယ်ပေါ့နိုင်တော့ပွဲရတာဒီရက်အတွက်မခက်ခဲလောက်ကျွန်တော်တော့မြင်ပြီးတယ်လူမြင်ရတယ်နော်ကျွန်တော်တို့ဒါရေးရဲမတင်တဲ့ဒါကျွန်တော်တို့မာဆေးနဲ့ပတ်သက်ပြီးတော့ကြတယ်အနေလေးလို့ဆွေးနွေးပြကြတော့ဒါကျွန်တော်တိကျပဲဒီလိုမိတ်ဆွေများ